ဒီနေ့ဒီဇင်ဘာလ 19 ရက်ကနေသေဆုံးသူအရေအတွက်ဟာကမ္ဘာ 진자대ခင်ရလို့ဖြစ်ပွားတဲ့သွလွန်တကွေယောဂါဟာကမ္ဘာတဝန်းကလူပေါင်း ဒီလိုရတဲ့ရောအများဆုံးဖြစ်တယ်เนาะမိုးရတဲ့မှာအများဆုံးအများဆုံးဖြစ်ပြီးတော့အခုဆိုရင်တော့အောက်တိုဘာလ၁၇ရက်နေ့အရေးပိုင်းကဖြစ်ပွားနေမှာပါတယ်။ဒီနေ့ရောကြာရောကြာပါတယ်။ဇန်နဝါရီလကနေဇူလိုင်လအထိသွလွန်တကွေယောဂါဖြစ်ပွားသူအရေအတွက်၃နောက်၄၄၆ဦးရှိပြီးပြည်내နဲ့တိုင်းဆိုင်ကမြို့နယ်၂၀မှာဖြစ်ပွားနေတာပါ။အခုဇူလိုင်လအတွင်းရှမ်းပြည်နယ်အရှေ့ပိုင်းကဖြစ်ပွားသူ၁
ဒီကတော့ကျွန်တော်တို့တော့သကွေးရံမြန်မာနဲ့ဆိုလည်းတော့ဟိုတတိထားပေါ့နော်ဒီတည်းကောကိုကိုတက်မှာကိုတတိထားအာနောက်ပြီးတော့ဒီဖြားရတဲ့နည်းဒီကနေ့လာပြတော့ပူကောင်းတယ်ပေါ့နော်ဟိုဒီခါလေးကျတော့ကျွန်တော်တို့ဟိုကိုကိုဖြားတဲ့ဆိုပါမော်ရီတောက်တွင်းကြီးနေတဲ့တည်းတောက်ပြနေတာတော့မတတ်သိဘူးပေါ့နော်အရင်2019ခုနှစ်ကမြန်မာနိုင်ငံလုံးတို့လို့တကွေးရောကဖြစ်ပွားသူ2400ကျော်ရှိခဲ့တာကြောင့်အခု2